Jesuroshim ega mahapanita mogul siaro piaji Amara puramyu mingala yita dama yungji bobe Satiye sela chauseta kunenai Hocha sumaro muato vipatana nyan ne Menya kweja tijaya tearo ကျေသာကောင်းတော်အောင်နေတဲ့ဝဲတဲ့ဉာဏ်လေးဖြင့်ရောင်းရောင်းပြောင်းပြပါဆိုတာကိုပဲတိုက်တွန်းခြင်းနာနာဉာဏ်လေးကဘာဉာဏ်တုံးလုံးလေးရောစာရုံးတော်ရဟမသာဝနာပအမာရိတိသာဝနာကံကမာရိတိသမာရိတိနှမျိုး ဒီကုသိုလ်တွေကလည်းသင်ဖြင့်သက်တာရဲ့ဒိဋ္ဌိနဲ့တွဲနေမှန်ပါပါဘုရားသူလို့ရင်သူရမှာအေကံပဲမှန်ပါပါဘုရားကိုလို့ရင်ကိုရမှာအေကံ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 ပါဘုရားဒိဋ္ဌိနဲ့တွဲနေမှန်ပါပါဘုရား
ဘာနဲ့တွဲအတ္တဒိဋ္ဌိနဲ့တွဲအတ္တဒိဋ္ဌိနဲ့တွဲနေတော့ဒီကုသိုလ်တွေကဒိဋ္ဌိနဲ့တွဲပြီးကြတာနေတော့ကြောင့်ဒိဋ္ဌိကဒိဋ္ဌာတဝါဒိဋ္ဌိကပါဒိဋ္ဌာတဝါဒါဖြင့်ဒကာဓမ္မအာဟောငယ်တဲ့မှာပဲသူချူပေးလိမ့်မယ်ဒီကုသိုလ်တွေကအာဟောငယ်တဲ့မှာပဲချူပေးလိမ့်မယ်ဘယ်ကြောင့်အာဟောငယ်တဲ့ချူပေးရလို့ဆိုတော့သူတို့ရင်သူရဘိုးလို့ရင်ကိုရဆိုတဲ့ယုံကြည်လုံးကဒီတဲမှာဒိဋ္ဌိနဲ့တွဲပြီးယုံကြည်နေဘယ်လိုဆိုကြဒါအာရုံတရားဓမ္မလေရုပ်သာလောလောကူကူလို့ခမားတို့ကဒုက္ခလောလောကြီးရင်ဒုလောက်တွေရတာဘောကသူတို့မဟုတ်ရှင်နေဘာဖြစ်ဆက်ရှိသလုံးကိုလောက်ကိုရတာဘောတခါကျတော့လည်းလူကြီးလို့ပြီးဒီကာလအဲသားတွေမရတဲ့ဆွေမျိုးတွေကိုလည်းဒီလိုပဲပြောလို့ဆိုလို့ရှိပြောလို့ဆိုလို့ရှိရင်မာရမေလူသို့သူပဲဟုတ်ဆိုလို့သမောင်ကလေးဒီတဲ့ကြောလိုက်ဆိုလို့ရှိဘူးမှန်ပါဗျာဘုရားဘာလိုက်သတိတော့ကိုလုံးမကိုရတယ်မှန်ပါဗျာဆိုတော့ကုသိုလ်လည်းလုပ်ပါလေမှန်ပါဗျာကိုလုံးမကိုရတယ်ဆိုတော့အစွဲသိတိကလည်းရှိပါရှိပါဗျာမရှိဘူးလားရှိပါဗျာဒါဖြင့်ဒီကုသိုလ်ဒီဓရမတို့ဒိဋ္ဌိနဲ့ရောမရောရောပါဗျာဒိဋ္ဌိနဲ့ရောမှန်ပါဗျာရှင်းကြရှင်းပါဗျာဘာနဲ့ရောဒိဋ္ဌိနဲ့ရောပါဗျာဒါပြင်းနေရာဓမ္မတွေမှတ်လိုက်တော့ဩကံကံကျိုးယုံကြည်တဲ့ညာလေကမ္မတက္ကဋ္ဌညာအဲဒီကမ္မတက္ကဋ္ဌညာကိုဒိဋ္ဌိကိုမကွာနိုင်ဘူးကျမ်းပါကမ္မတက္ကဋ္ဌညာကိုဒိဋ္ဌိကိုမကွာနိုင်ဘူးဆိုတာကိုရှင်းဥစွာမှတ်ထားတော့ဩဒိဋ္ဌိကလည်းဒိဋ္ဌာဘဝကဆရာဘုန်းကြီးကဟောထားတော့ဒိဋ္ဌာဘဝနေထဲမှာပဲအာရောဟိတဲ့နေရာကနိဗ္ဗာန်မှန်ပါဗျာအာရောနေထဲမှာပဲသူကျူးပိ့ပါပဲလို့ဆိုလို့ရှိရင်ဥမာရင်တို့သံပယ်လည်းကမှတ်လိုက်တာဥသံမောင်ကမှတ်တာပေါ့နော်မှန်ပါဗျာအင်းဒီဒိဋ္ဌိမကွာဘဲနဲ့လုပ်တဲ့ကုသိုလ်ကတော့ချင်းဒိဋ္ဌိနေထဲပဲကျူးပိ့ပါမှန်ပါဗျာဒီပင်နာပြေမပြေရေဆိုတဲ့ဒိဋ္ဌိနေထဲတော့မှန်ပါဗျာဘယ်လိုကြောင့်လို့လို့မေးလိုက်တာကျတော့ဒိဋ္ဌိပါနေတာနိဗ္ဗာန်ကမင်းသွားပါလားဆိုတော့ဒိဋ္ဌိပါရင်နိဗ္ဗာန်ကလက်မခံဒိဋ္ဌိပါရင်ဒါစဉ်းစားရမယ်ဒါကကျတယ်စဉ်းစားရမယ်စဉ်းစားရမယ်ဒကာဓမ္မတွေကညာလက်ထုတ်ကြပါနော်ဩကိုလို့ရင်ကိုရသူလို့ရင်သူရဆိုတဲ့သဘောကိုသူပါတိတ္တကာလနေတဲ့ခြင်းနဲ့ခြင်းနေတဲ့တွေ့ဒီကမ္မကိဒ္ဒညာနဲ့ဒီနေ့ကိုလို့ကိုရဆိုတဲ့လူတံပေကန်းနေဒီကားလို့ခြင်းဒိဋ္ဌိကိုမဆုံးနိုင်တဲ့အတွက်တွေ့ရင်နေတယ်လို့ဥမာရမျိုးမှတ်လိုက်ပါဘုရားဒါပဲညာမှာလေကမ္မကိဒ္ဒညာဒါတဲ့ဒါခဏခဏသတိပေးရကမ္မတက္ကဉာဏ်ဒီဒိဋ္ဌိမကွာနဲ့ကမ္မတက္ကဉာဏ်ဒိဋ္ဌိမကွာဒါဖြင့်ဒိဋ္ဌိမကွာနိုင်တော့ပါရဏဘောမှာလဲဒီသမေးချောင်းကြီးဆိုတဲ့အလူတံပေကံတွေလုတ်ကြတာပါရဏဘောလည်းလုတ်ကြတော့ဘောညာနဲ့လုတ်ဆုံးနေတော့ဒိဋ္ဌိမကွာတဲ့ကမ္မတက္ကဉာဏ်နဲ့လုတ်တယ်ဘယ်လိုမှဒိဋ္ဌိမခွာတဲ့ကမ္မတက္ကဋ္ဌဉာဏ်နဲ့လုတ်တယ်လို့မှတ်ထားလိုက်တော့အင်းသူကဒိဋ္ဌိရောတယ်ဆိုတော့ဒေဃာဓမ္မလည်းရှင်းသွားပြီရှင်းပါဘူးဒါကြောင့်ဒီဒေဃာဓမ္မလည်းဉာဏ်ဆင့်တိုးပြီးကြတာဟာဉာဏ်နဲ့နိဗ္ဗာန်မှောက်ချက်ဖြစ်တယ်သူကဘာလို့ပြောတော့ပြောတော့ကမ်းတော့ကမ်းတော့တော့ဘုရားသစ္စာဉာဏ်ဉာဏ်ဉာဏ်လေးဖြစ်လာပါခဲ့သစ္စာအနုရောမိကဉာဏ်လေးထည့်လိုက်ပါလို့ဒီပေးရတယ်မှန်ပါပါသစ္စာအနုရောမိကဉာဏ်ဆိုတာကတော့ဒကာဓမ္မတို့ခန္ဓာ
ာကိုဝိပဿနာရှိတဲ့ဉာဏ်။မှန်ပါဗျာ။သစ္စာနောမိကဉာဏ်ဆိုတော့ဘာပါလဲ။အဲ့ဒါသစ္စာနုရောမိကသစ္စာရဲ့သစ္စာအနုရောမိကကလျော်ဉာဏ်ကသိတာ။သစ္စာနဲ့အလျော်သိတဲ့ဉာဏ်။မှန်ပါဗျာ။ဒါကြောင့်သစ္စာနဲ့လျော်သိတဲ့ဉာဏ်နဲ့ခန္ဓာကိုယ်ကြီးကိုဖြစ်ပြမြင်တဲ့ဉာဏ်ဒီသမာဓိဒီသမာဓိဒီတော့သမာဓိတော့သူကသစ္စာနဲ့လျော်တော်သစ္စာမြင်တယ်မြင်မြင်တော့ဒါကြောင့်သစ္စာမြင်တဲ့သမာဓိဒီနဲ့သူရကြမ်းရပေးကြခံကြတဲ့အခါကျလို့ရှင်ဖြင့်တဲ့ဒကာဓမ္မတို့သူလည်းသူပါတဏ္ဍံပါပေးလည်းပေးပါကံလည်းကံပါမှန်ပါဗျာဒီသစ္စာနဲ့ဩဒီဖြစ်တဲ့ဒုက္ခသစ္စာကြီးလူကိုဖြင်းကျွတ်ချင်းလို့ချင်းကိုအလိုရှိတဲ့အလိုရှိလူတန်းပါ၏ပေးကံပါ၏လို့ပြောတာမှန်ပါဗျာဖြစ်တဲ့ဒုက္ခသစ္စာကြီးကိုကျွတ်ချင်းလို့ချင်းကိုအလိုရှိပေးကံပါ၏မှန်ပါဗျာလူတန်းပါ၏မှန်ပါဗျာဆိုတော့ဒါရီသစ္စာလို့ခြံလို့ဆိုတော့ဓမ္မတို့သစ္စာသိတဲ့ပုဂ္ဂိုလ်ကိုလေဒီဖြစ်တဲ့ဒုက္ခသစ္စာခန္ဓာကိုယ်ကြီးရဲ့ဖြစ်ဖြစ်ကြည့်ပဲမှန်ပါဗျာ။ဘောင်းပြည့်တဲ့ဒုက္ခသစ္စာကြီးကိုကျွတ်ချမ်းလို့ခြံလို့လူရှိလူရမ်းပါ යි သိကံပါ යි ဆိုပြီးဒီကလာသူကြတန်းကြပေးကြလို့ရှင်းဓမ္မတတ္တဉာဏ်နဲ့ပါလာမှန်ပါဗျာ။သစ္စာဉာဏ်ဥက္ကဉာဏ်မှန်ပါဗျာ။အဲ့ဒီဉာဏ်နဲ့ထူလိုက်တဲ့အခါကျပေးလိုက်တဲ့အခါကမ်းလိုက်တဲ့အခါကျတော့ဝိဝတ္တနိဗ္ဗာန်ချူပြီ။ဒါဖြင့်ဖြစ်တဲ့ဒုက္ခသစ္စာကြီးမှကျွတ်ချင်းလို့ချင်းကိုလိုရှိ၍လူတန်းပါဤသိကံပါဤဆိုတဲ့ဥစ္စာသာသနာတော်နဲ့အတူလို့ပါလာ။ရှင်းငါလည်းငါရတယ်ဆိုပြီးလူတဲ့လူကြီးဒိဋ္ဌိမကွာ။လေရမကွာတော့ဒီလိုမှတ်လိုက်ပါကလေးတွေစွန်တော့ကလေးလို့ဥမာရင်တော့ဥဒမောင်တို့ကမှတ်လိုက်ပါကလေးတွေစွန်တော့သူ့ရောက်လုံးထဲမှာရှင်ဉဏ်တွေရှိလေရစွန်ကိုသက်သူစွန်ကိုဆွဲဆောင်သွားတဲ့အခါမှာကျိုးရဆုံးတက်တာနောက်ဒီစွန်တော့ကလူငယ်ကတော်ဒီသိမ့်တော့မယ်ဆိုလို့ချင်းကျိုးပြန်ရလိုက်တဲ့အခါသူသွားရင်လည်းသွားရသလားတဲ့ရောက်လုံးနာတော့ပြန်ရောက်ရပါဖြစ်လို့လုံးလုံးမဲတဲ့အခါသူစီစွန့်ပြီးငကုတ်ကလောလောလတ်လတ်ပြန်ရတာပေါ့ကျိုးတစ်ဆုံးမှပြန်နောက်ကျိုးနဲ့ပြန်ဆွဲလိုက်တဲ့အခါကျတော့ရောက်လုံးချေရင်မပြန်ရောက်ရောက်ပါဘူးမရောက်ပါဘူးဘာဖြစ်လို့ပြန်ရောက်လာပါလိမ့်မလို့လို့ဒကာဓမ္မတွေကမဲလို့ရှိရင်ကျိုးပါသွားလို့။ဘယ်လိုဆိုကြ။ကျိုးပါပါဘုရား။ဒါကြောင့်ပြန်ရွတ်လိုက်တဲ့အခါကျတော့ဘုရားပြောလို့ကျိုးချင်ရင်ပြန်ရောက်။ရောက်ပါပါဘုရား။မရောက်ဘူး။ရောက်ပါပါဘုရား။ဘယ်နဲ့ကြောင့်ရောက်ပါလဲ။ရောက်ပါပါဘုရား။အဲဓမ္မတရားဉာဏ်ကတော့ဒိဋ္ဌိကျိုးပါသွားတဲ့တက်တော့တက်သွားတာပဲ။မှန်ပါပါဘုရား။နောက်ပြန်ရှင်းပါဘုရား။တော်ကြ။အစွမ်းကိုအဆုံးပြတ်နိုင်ရလားလို့နေတော့ဘယ်ကြောင့်လဲဆိုကျိုးပါဒီမှာလဲဆိုဒိဋ္ဌိကျိုးပါဒါကြောင့်ဘုန်းကြီးတွေဘုရားတရားတရားရှိလို့ဒီတရားနာကြတာတရားတရားရှိလို့သူကြပေးကြကျောင်းဆောက်ဘုရားတေးကြဒိဋ္ဌာရေငြင်းငြင်းပြီးပြင်ကြသစ္စာမြင်ပြီးလောက်ရိုက်ပါဆိုတော့သစ္စာဉာဏ်မိကဉာဏ်နဲ့လူလိုက်တမ်းနဲ့ပြေရကံလိုက်ဒုက္ခသစ္စာကြီးကျွတ်ချင်းလို့ချင်းကိုလို့ရှိတဲ့လူတမ်းပါဤလို့ဆိုတော့ဒကာဓမ္မတို့သစ္စာမြင်တဲ့ပုဂ္ဂိုလ်ကဒိဋ္ဌိကပ်သေးရဲ့ဖြစ်ပြပါသစ္စာဒိဋ္ဌိဒုက္ခဝေကြီးမှဘယ်နည်းအားမှပြီးတော့ဖြစ်ချင်းတဲ့ချင်းကိုလို့မရှိပါဘူးဖြစ်ပြသိင်းတဲ့နိဗ္ဗာန်ကိုသာဖြစ်မှုပြမှုဆိုတဲ့သင်္ခါရသိင်းတဲ့နိဗ္ဗာန်အသင်္ကတနိဗ္ဗာန်ကိုသာတပြည့်တော်လူကြီးလူပါးဤတမ်းပါဤတွဲပါဤတမ်းပါဤဆိုလို့ရှိရင်တဲ့သမတ်တဲ့ကလေးကျိုးမပါဘဲနဲ့ထောက်လိုက်တဲ့အခါအစွမ်းမှုတက်တယ်လို့ပြောတယ်မှန်ပါပါကျိုးဆုံးတဲ့ရတဲ့အိဗယ်မျိုးရသေးရဲ့မှန်ပါပါအဲဒီတော့နိဗ္ဗာန်ကြဝေဒကာဓမ္မတဲ့သစ္စာဉာဏ်မိကဉာဏ်နဲ့
Dù cho chán cho, tế cho chán cho rồi, xin xin được. Nếu bạn sẽ giáo quả. Cảm ơn bây giờ, nhà nó này sẽ xin, chú đi không ngọt chết bà đi. Xin ạ. Đã biết, bên nhà ấy gì vậy? Đã biết, bây giờ anh cho mình cả nhà ấy gì để tôi đọc vô. Vui bảo là nà, chúc bí mạng, chú gia chán hạ phê gia chán hạ. Vipassana chú bí mạng. Vipassana một bà phê nữa yếu hẹn hẹn hẹn. Số rẻ, hạt vọng yếu rỉ. Thế gái rơ mạng, tâm mắt rơ đẹp nhạc mà chênh nè. Chênh nè. Thế hẹn hẹn. Bà phê thủ dụ bà phê tàn nà khăn nà gô nhà yếu kì. Khăn nà gô kết thịt tục khát thịt xa. Đi ra qua đây phải đi mà chưa chân rồi chân một đứa là cô ra nhà đi chứ ra luôn rồi đó là chú vay trăm vay tư vay trăm vay thì mà đem bao lâu phải lâu rồi ba năm rồi mới được chết nhận được là cái gì cảm ơn cái đó tham ái chi thế sao anh lo nghĩ cái tham ái chi nó cũng chỉ là rồi thế thế sao anh lo nghĩ cái tham ái chi cũng thế Tại sao mà vũ bạc là sáng án đạo tết xa dung dung mì kà tâm á rì thị lục phô bà rì. Thì lâu nè lâu bì kà lạ, lâu lè lâu bà, thì lâu nhằm bì kà lạ lè. Dù chá tăng nhạc bê dạ tăng nhạc bà sù đà vô lê dạ sùa nè tạch tuân. Thì tăng yô em xe mà lâu lê bà. Tại vì khăn đạo rô sứ tiên nhằm bì mà lúc chá bà. Xin nhạc. Vậy là lâu bà. Thế thì mình là hồi tất cả này thì ở đây nhà ngã mẹ. Thế là mà, hồi đi, chứ thế dấu cao hồ mà, vì là chưa chen lôi chen ngủ, lùi xí lù, lù bà rè, tăm bà rè, phê bà rè, căm bà rè, sổ lôi chen, chứ, nấy bà mẹ phụ bích chẳng. Bạn nào rè là rè, bè chẳng sổ rè, thế thì quả vi ra xe lù. Xem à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 . Nếu như vậy, thế thì mình là ngang ngó xa phẫu thuật. Xem. Xem. Thế thì, cũng nề rãnh xe phong nhị cả. Thế thì có niềm chí bà. Thế thì có niềm chí bà sử ra đi. Thế thì là mưu lô mì cả niềm quên. Xem. Xem. Thế thì là mưu lô mì cả niềm bế bí lợi xin. Xem. Thế thì là mà rồi. Thế thì là niềm chế phô yà. Mà là niềm chẳng đồ. Xem. Xem. Thế thì mình nghe về nhà nhà rồi. Nhà nhà. Không biết về gì thì cả lời xế xế. Đúng là thế xa. Mà là bà khó mâm hô cổ. Đúng là thế xa. Xế phế xuyên. Thế xa nhà nhà rồi. Nói kể là cũng nấy xe này ra về. Thì khả năng yên nấy xe này ra về. Thì khi tí lại kết xa nhà nhà. Nấy xe ngủ xuyên. Lô vã mà lô xuyên đó. Và vũ xô lời xuyên. Thì kết xa nhà nhà rồi. Tại sao giả mà lại đi đánh là bà đấy? Tại nà dì dì nè thảo mây mà cũng bà đánh dì dì măng dì. Tại bó bà chá. Tại em huynh được gà đám bà đấy. Lúc ta đánh ra bê ra cán đọc bà lá lô. Dân này mê lại kế. Vậy là lúc mình được gà đá lúc giả mà. Ê, thằng này có chút tiền chú bà. Chú bí gà, ấy là chút tiền thì mình bí mà đi chút tiền chú khâu mà chú lô lô chú bà ý. Thì nó béo đi chá. Mà béo em mà béo không nhỏ. Mà béo em đi đi cạnh. Là bó bà. Ê là cháu, thật ra mình phải anh ngô chú gà lê. Là hư xin mêu xì là quá. Là hư xin mêu xì là cháu. Nā kōyāṁ ūrāṁ bīrīkāla dhyābāla sūpī shīmīrū kōyāri dhō. Nāu tōmē ūbhyāla kāyāra. Vipāvanā chāyāndē dhānāma amyāsūṁ hī. Shīm. Vāyāsūṁ chāyāndē dhānāma. Shītya mīyāṁ bīrīkāla mā. Dīshītya dhīmā chūchāṁ lūkṣīṁ gu lūshī. Tu vai tam vai, dve vai tam vai, suro ma. Dekara ma, o dana shimyure amya sum dana, upavana chanyane dana amya sum. Suro, parana arma, hulasi amru, yane kripe vake. Dabhe, payin nirai hava nirao,
ဒါကမှလေခန္ဓာဉာဏ်ဆက်ကြ။မှန်ပါပါဗျာ။ခန္ဓာဉာဏ်ဆက်ကြတယ်။ဘာဉာဏ်အောင်ဖြိတ်ခိုင်းနေတာပါလဲ။အဲသစ္စာဉာဏ်ကဉာဏ်ပေးနေ။ဘာပေးနေ။သစ္စာဉာဏ်ကဉာဏ်ပေးနေတဲ့သစ္စာကသစ္စာဉာဏ်ကကသရေရောတာ။သစ္စာနဲ့သရေရောတဲ့ဉာဏ်ပေးနေတာလို့ဥမာရင်လို့သမ္မောင်လို့ဥပသွေးလို့ပိုင်း။မှန်ပါပါဒါကြေရည်ဥစ္စာကစိတ္တခမည်းတော်သိထားမယ်လို့နော်မှန်ပါပါဘုရားဘုရားကမှန်ကဥမာရင်သိထားမယ်လို့မှန်ပါပါရှင်းလားဘုရားဘုရားကမှန်ကမူဘောမတမ်းမပေဘောမတမ်းမယ်မနေနိုင်ဘူးမှန်ပါပါဘုရားလူတိုင်းပဲရင်ကံတိုင်းလေဒိဋ္ဌိကပါနေမယ်ဆိုလို့ရှိရင်လေသူရုပ်ပေးသူဟာသိတယ်လားမသိတာပေါ့မှန်ပါပါတော်ကြ။အဲ့ဒါသစ္စာဉာဏ်ကဉာဏ်လေးအတ္တဓိပ္ပာယဥက္ကမလာတဲ့ဝိပဿနာဆံရံတဲ့ဌာနလေးဒီလိုရောက်လိုက်မှသာတဲ့နိဗ္ဗာန်တိုင်အပြည့်အစုံရောက်မယ်။အဲ့ဒါဌာနကိုဖြစ်ဖြစ်မြင်ပြီးဒီကလာမှဒီဖြစ်ဖြစ်ဒုက္ခသစ္စာကြီးမှလူရဲ့ကျွရဲ့ကိုအလိုရှိလူပိုင်းတမ်းပိုင်းဆိုလို့ရှိရင်တကယ်ကျွဲဒီခရီးပေါက်ပဲ။တဘောကြဒါကြောင့်ဓမ္မဒီလို့ဖြင့်ဗာလေးလုံးလို့သစ္စာဉာဏ်ကညာနဲ့ဒကာဓမ္မရဲ့ခန္ဓာရှိဒီကာလမှာပေကံခြင်းလူသားဉာဏ်လို့လို့ရတယ်မှန်ပါဗျာဒီမှာလည်းအယံလို့မရှိဘူးမှန်ပါဗျာအယံလို့တော့အယံချုပ်ခဲ့တယ်မှန်ပါဗျာအမှန်လို့တော့အမှန်ခရီးပေါက်တယ်နော်မှန်ပါဗျာမကွာဘူးလားမှန်ပါဗျာအဲဒါကြောင့်ပြင်းပြင်းပြင်းလို့ရှင်မလေးဒီဘက်ကပြောလိုက်တာမှန်ပါဗျာ gain ဒါဖြင့်ဘုရားဓမ္မတော့မနေ့ကအလုခံဒီကဘုမာဥပမာနဲ့ဘုရားခင်ကိုရမေကြီးမှာဘက်တိုင်းမှာကြားလို့ဒီမဖိတ်အောင်ကြည့်ပါဆိုတာလဲခင်ဗျားတို့ရှင်းရတော့ပါပြီမှန်ပါဗျာဒီဖိတ်ရင်ပြိဿရမှုကလာပါလေမှန်ပါဗျာဒါဒီနဲ့ပြင်တဲ့သံဃာခရီးမှာဝိညာဉ်ရဲ့ဒီလေးတွေနဲ့တွေ့ရပါတယ်မှန်ပါဗျာဒါကြောင့်ဒီမဖိတ်တဲ့ဤဒီကားတဲ့ရှင်နဲ့စိတ်ရှိတဲ့ပုဂ္ဂိုလ်သိစိတ်နဲ့မဲ့နဲ့ကဲအောင်လုပ်ပါမှန်ပါဗျာဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာဖြစ်တဲ့နဲ့မဲ့နဲ့ကဲအောင်လုပ်ပါမှန်ပါဗျာဒါဆိုရင်စိတ်ဖိတ်တယ်လို့ဆိုရရတယ်မှန်ပါဗျာအမရလို့ဖြင့်ဖြင့်နောက်ကအိုဝဲနာဝဲသေဝဲဆိုတဲ့နောက်ကပရိစ္ဆေဘုရားကသတ်မယ်လို့ဖြတ်မယ်လို့လိုက်လာတာဒီဟာရသေးရဲ့မှန်ပါဗျာအဲဥမာလို့သံဃာတို့ကျေးဇူးများမှန်ပါဗျာခိုင်းတာဖြင့်ဒီရဏသင်္ခရတုဆိုတဲ့ဒီနေ့ကဖြတ်ထားခဲ့တဲ့ဥစ္စာဒါကြစ်ပြန်ဆက်ရအောင်နော်။တရားမင်းကြီးတာဝန်ရဏပြေမှာဥယျာဉ်တော်ကသောပိရိကလာလာတဲ့အခါမှာဖြတ်ရမယ်ဆိုစိတ်ကူးလေးတစ်ခုပေါ်လာတယ်။မှန်ပါဗျာ။တဏှာအမြန်ကုန်တာဒီပဲနီးပါလိမ့်မလဲ။တဏှာအမြန်ကုန်တဲ့နီးရလို့ရှိရင်ဖြင့်ငါဒီတဏှာရောဓနိဗ္ဗာန်ဆိုတဲ့အတိုင်းနိဗ္ဗာန်ရောက်ပါမယ်။မှန်ပါပါဘုရား။အဲ့တော့တဏှာဉာဏ်ကုန်တဲ့ဤဘယ်နည်းပါလိမ့်လို့ဆိုတာတော့ဖြင့်စိတ်ထဲမှာမွေးကြရတော့ပေါ်လာခဲ့။ဒီဟာဥယျာဉ်ထဲမှာပဲသွားပြီးပြောပါလိုက်လို့ရှင်ဒီမေးခြင်းနဲ့ဟာလေးတောင်ပြောက်သွား။မှန်ပါပါဘုရား။အဖြေထားပါလို့အတွေ့အကြုံလေးတောင်ပြောက်သွားမှဆိုရ။မှန်ပါပါဘုရား။ဓမ္မနာကိုဘယ်လိုအမြန်ကုန်စေနိုင်ပါလိမ့်မလဲ။ဘယ်တရားကြီးကုန်စေနိုင်ပါလိမ့်မလဲဆိုတဲ့မေးခြင်းလုံးလေးတောင်ပြောက်သွားမှဆိုတဲ့အတွက်ဘုရားသာဝတိယဝဲတဲ့နဲ့ဥယျံထွက်လာတာတွေကိုရပ်ဆိုင်ပြီးကြတာတကယ်စိတ်လူပြေဘုရားရင်ကြောင်းရှင်းလာတယ်။မှန်ပါပါဘုရား။ရှင်းလာပြီဘုရားရှင်ကိုရမကြီးမေးတဲ့အခါတဏှာကုန်နေပြီဗျာပဲနှီးပါလေအမြန်ကုန်နေနေတပည့်တော်မိတ်ရှိသံပါလို့ဆိုတော့ဩဒီတော့ကွာတဏှာကုန်နေနေဒီကားလို့ဆိုရင်မင်းတွေကသူမဲဝင်နေတဲ့သိကောင်းပါလားမှန်ပါဗျာမဲဝင်နေကတဏှာကုန်နေဆိုတော့ကြားမဟုတ်ပါဘူးတဲ့ကုန်ရင်ဒီဖြစ်ချင်းပြည့်ချင်းအဆုံးကိုလွန်တဲ့တရားဖြစ်ချင်းပြည့်ချင်းအဆုံးကိုလွန်တဲ့တရားဆိုဖြစ်တဲ့ဆုံးနိဗ္ဗာန်အဲ့ဒီဖြစ်ဖြင့်ဖြစ်ခြင်းပြည့်ခြင်းအဆုံးလွန်တဲ့တရားအဲ့ဒီမြတ်သောအကျင့်ကိုတဲ့လူနဲ့ဒီမှာသတ္တဝါတို့တဲ့အမတ္တမြတ်တဲ့နိဗ္ဗာန်ကိုဖြစ်ခြင်းပြည့်ခြင်းအဆုံးဖြစ်တဲ့လူနဲ့ဒီမှာသတ္တဝါတို့တဲ့မြတ်တဲ့နိဗ္ဗာန်ကို
တပည့်တော်ဘယ်လိုရအောင်အထောက်အပံ့မလဲမှန်ပါဗျာမြေမေတော်ဘုရားရှင်ဘုရားမကြီးရောက်ပါခန္ဓာပေါ်၌လည်းဖြစ်ပြနေပြီးမဆွဲလန်းနဲ့မှန်ပါဗျာအာရဏပေါ်၌လည်းဖြစ်ပြနေပြီးမဆွဲလန်းနဲ့အဲဖြစ်ပြနေမှကျိုးစားမဆွဲလန်းနဲ့တရားဆွဲလန်းနဲ့တရားမလာတော့ဘူးမှန်ပါဗျာဒါကြောင့်အမင်းကြီးရောက်ဆိုရင်တို့တို့အထောက်ရှင်တော့ဖြင့်ဝေဒနာသုံးပါးတဲ့ဒီကကအထောက်ပါပါဒီနေ့ပြောပြီနော်ဝေဒနာသုံးပါးတဲ့ဒီကကမင်းဒီဖြစ်ပြနေအောင်အထောက်ပါဆိုတော့ဘုန်းကြီးဓမ္မကြီးမနာဘူးသေးတဲ့ပုဂ္ဂိုလ်တွေတော့ကဝေဒနာကိုရှင်းပြပါဦးမယ်ပါပါဓမ္မကြီးကနားမလည်တဲ့ပုဂ္ဂိုလ်တွေတော့မှရှင်းရပြန်နော်ဉာဏ်လုံးဉာဏ်ကမတ်တဥပ္ပခဝေဒနာဉာဏ်လုံးကဖွားရမြင်တဲ့မြင်မြင်ရဲ့ဘာဝေဒနာနဲ့မြင်တာဉာဏ်ကဖြတ်တယ်နဲ့ကြားတာညာမှတ်ကြတယ်ဝေဒနာကြီးကိုသိသားမှသူဖြစ်တဲ့ရှုတာရှင်းနေရောအဲနှကောင်းကဉာဏ်ဉာဏ်မှတ်ကြလေဥပ္ပခာလို့ဆိုမှဥပ္ပခာဘုံမျိုးရှိသွားတယ်လေယောဘောမှာယောက္ခာညာမှတ်ကြအစာဟာရယောက္ခာညာမှတ်ကြလေဟာပါဝေဒနာလို့မှတ်တာနော်။ဟောဥစ္စာက၄နေရာပေါ်နိုင်တယ်ဘူး။သဘောကျ။ဒါကဒုက္ခဒုက္ခဒုက္ခနဲ့ကောင်းလာတာလေးမှတ်လိုက်တာ။ပူပေါ်ပါကြတယ်ဒါကဓမ္မကဘုလိုပံကာရေးလေးပါလေးရှိတဲ့အခါရှိတဲ့နေရာဒုက္ခဝေဒနာပေါ်။မှန်ပါဗျာ။ရောဆိုပံကာရေးလေးရတဲ့ဒုက္ခဝေဒနာကြံပေါ်။မှန်ပါဗျာ။ဟောပူပေါ်ပါကဒုက္ခဒုက္ခလို့မှတ်လိုက်။မှန်ပါဗျာ။သဘောကျ။ဝေါနာနာကောမနာကဒေါမနာကတခါကြေဟောကလည်းရှင်ရင်းတွေရရင်ကောမနာပါမှန်ပါဗျာတဘောကြရှင်ရင်းတွေရရင်ဝေါနာကမရရဲ့ပါဟောဝေါနာနာကောမနာကဒေါမနာကသူတို့ကမရရမရရရမဆူချပါဘူးဆိုတဲ့စိတ်ကလေးပေါ်တဲ့ကဝေါနာမှာဥပ္ပခါပါမှန်ပါဗျာဝေါနာမှာဘာပေါ်ပါရဲ့ဒါဖြင့်ဒီကရမကိုကိုယ်ပေါ်နေဉာဏ်ပြတ်မှမှာဖြင့်ဉာဏ်ငယ်ဥပ္ပခာဉာဏ်နဲ့ပေါ်နေသည့်ဥပ္ပခာနာကြာကဉာဏ်မတ်တာဥပ္ပခာနှောင်းနာငံဉာဏ်မတ်တာဥပ္ပခာလေယောကြာကဉာဏ်မတ်တာဥပ္ပခာကိုယ်ပေါ်မှာကြာတော့ဆင်းရဲရင်ဒုက္ခချမ်းသာရင်ဝမ်းနဲ့ကြာတော့ဘောမနာကဘောမနာကဥပ္ပခာဒါပဲတရားဓမ္မအဲ့တော့သူသည်ကိုယ်ကိုပဲရှိသဘောကျဒီကိုယ်ကိုဓမ္မတွေပေါ်တိုင်းပေါ်တိုင်းလိုက်ပါပေါ်တိုင်းပေါ်တိုင်းလိုက်ရင်ငါးပါးနဲ့ဖြစ်ပြဖြစ်ပြဖြစ်ပြအလုတ်တင်နေတယ်လို့မှတ်လိုက်ပါပေါ်တိုင်းပေါ်တိုင်းပါလို့ဖြစ်ပြယူပဲမလစ်စင်နဲ့တော့အဲ့ဒီကဲတော့ဖြစ်ပြရှိဆိုတာအနိစ္စရှိတာအနိစ္စရှိလို့ရှင်ရာကကင်းပါထုတ်တယ်လည်းမြင်တော့တာအဲ့ဒါအနေစာနုပ္ပတိလည်းဖြစ်တာပဲဝိရာကနုပ္ပတိလည်းဖြစ်တာပဲနိရောဓနုပ္ပတိထုတ်တယ်မြင်နေကြနိရောဓနုပ္ပတိထုတ်တာကိုရှိတဲ့ပုဂ္ဂိုလ်လည်းဖြစ်တာပတိနိစ္စကနုပ္ပတိတဲ့တပံထုတ်တာကိုလည်းမြင်တာပဲအဲ့ဒီကတော့မြင်ပြီးဒီလိုရှိလို့ရှိရင်ဘွာတော့ကြမ်းနဲ့မင်းဒီကားလို့ဆိုရင်တဏှာအမြန်ကုန်ပါလိမ့်မယ်ဝေနာကပြောခဲ့တဲ့ကိုမျိုးဒကာဓမ္မကိုပေါ်ရလျှောက်ရှိနေမယ်ဆိုတဏှာဉာဏ်ကိုမာတယ်သွားရှင်းပါဗျာအဲ့တော့ဒီနေရာမှာဘုန်းကြီးကရှင်းပေးကြတာဒါတဲ့ဒကာဆရာကရှင်းမပေးရင်မကောင်းဘူးဆိုပြီးတော့ဒကာဓမ္မကြီးရှင်းပေးရနော်ရှုစရာကိုမျိုးရှိတယ်လို့မှတ်လိုက်တာရှုစရာဘယ်မျိုးပါအဲသူကကိုမျိုးပါလေကိုမျိုးကတော့ပေါ်လာတာတစ်ခုတစ်ခုပဲပေါ်လာတာတစ်ခုတစ်ခုပဲပေါ်လာတာကိုလက်ဒကာဓမ္မတို့ဒါကဥမာဒုက္ခဝေဒနာကိုယ်ကမှပေါ်ရထားလိုက်တာတော့ဘုံမှာလေလေးလေးတော့ချမ်းသာလုံးနဲ့ပေါ်ပြီအဲဒီပေါ်တဲ့ဒုက္ခဝေဒနာလေးကိုလေဒကာဓမ္မတွေကပြစ်ပြစ်တဲ့ဓမ္မပဲလို့ရှင်းလိုက်မရှင်းပါဘူးရှင်းလိုက်တော့ဟိုဒကာဓမ္မတွေကြီးတယ်ဒါရင်ဒုက္ခဝေဒနာဖြစ်เสียတဏ္ဍလာလေးရဲ့တဏ္ဍမလာဘူးဒါဖြင့်ဒကာဓမ္မတို့ဝိပဿနာကအလေကမ်းဝိပဿနာကအ
ဝိပဿနာဉာဏ်ကလည်းရတယ်ရှုရတာရှိတယ်ရှိကကုံရတာနောက်ပါဒီကတဏှာဥပါဒံကံနေသွားတာသဘောကျတယ်ကဲရှိတိုင်းမှာဒုက္ခဝိညာဉ်လေးကိုယ်ပေါ်မှာပေါ်နေတယ်ဒါကဓမ္မတွေကအော်ဒီဝေဒနာတွေကလည်းရေဘွက်ပေါ်ပါပဲဖြစ်ပြီးပြတ်သွားတာပဲရှုလိုက်ပြီညာရှုလိုက်တော့ဝေဒနာခန္ဓာရှိသေးရဲ့ရှိပါဗျာရှိကဝေဒနာခန္ဓာမရှိဘူးရှိပါဗျာတပည့်ကြရှိကဝေဒနာခန္ဓာမရှိတဲ့ပြန်မှာတဲ့နောက်ကတဏှာဥပါဒံကံတွေရောရှုပါဗျာအော်ဝိပဿနာလုပ်ပြီဒါကဓမ္မတွေရှိကခန္ဓာကိုလည်းချုပ်စီနောက်ကတဏှာဥပါဒံကံတွေလဲဝိပဿနာကျေးဇူးကဥမာရင်တင်မြန်းပါဗျာ။ဒါကြည်ဒီဘောလေးမှတ်သားပါဝိပဿနာရှိတဲ့ပုဂ္ဂိုလ်များမှာဝေဒနာပေါ်လာရှိနေလို့ချင်းဒုက္ခဝေဒနာပေါ်လာရှိနေလို့ချင်းရှိကခန္ဓာရှိသေးရဲ့ခန္ဓာပြောက်သွားတယ်ဝေဒနာကလည်းပြောက်သွားရှိကခန္ဓာကိုလည်းစွန့်မိတတ်တယ်ကျင်းနေတဲ့မဲ့ဒီတရားဓမ္မတော့နောက်ကသနာဥပါဒံမျိုးပေါ့ထုတ်တော့ပေါ့သူတို့လည်းစွန့်ပြီးသားဖြစ်ရှင်းကြအဲဥပါဒနာညာနေအလုတ်ပဲနှစ်ခုလုံးတုံးတော့မဲလို့ကြည့်ရင်ဘုန်းကြီးတရားဓမ္မတွေမှတ်ကြခန္ဓာစွန့်သနာစွန့်ပါဗျာဥပါဒနာလုံးလုံးနေတဲ့ခိုက်ကြရှင်းကြရှင်းကြနောက်ကသနာပါဘုရား။တခါဖြစ်ပြမြင်လိုက်တာဒကာရမခန္ဓာကုံတနာကုံသွား။ဘာကုံသွားပါ့။လုတ်ကြစမ်းပါကြကြောင့်ရှိကခန္ဓာဒုက္ခသစ္စာလည်းကုံ။နောက်ကသနာဥပါဒံလည်းကုံပါဘုရား။ဝိပဿနာကျေစုမှလည်းပြည့်စုံပါဘုရား။ဝိပဿနာဒီဒကာရမတို့အလေရနေပြီကလည်းသဘောနဲ့ခံတော့တောင်းနှလုံးနဲ့ပြည့်စည်တဲ့အလေရနေခံလိုက်တဲ့ကနှလုံးသုံးပေါ်နေကိုခံတဲ့လူကရွတ်ဆောင်တယ်လို့ဘုရားဥပါဒနာညာဒီတရားဓမ္မတို့အားအကျိုးနှစ်ခုကယ်ဖို့ရွတ်ဆောင်ပါတယ်လို့မှတ်လိုက်ဘုရားအကျိုးနှစ်ခုကယ်ဖို့ရွတ်ဆောင်တယ်ဆိုတာရှားမဟုတ်ဘူးခင်ဗျားတို့ခန္ဓာကိုယ်လည်းစွန့်ပါတယ်သဘောကျနောက်ကလာမကံဃာတွေလည်းစွန့်ပါဘုရား။ဒါဖြင့်ဥပဒနာညာဒီပါစွန့်ပါလေ။ခန္ဓာစွန့်၊သနာစွန့်။ဩော်ဒါဖြင့်ဥပဒနာလုံနေတဲ့ခိုက်တာငါတကားကျွဲ။ခန္ဓာလည်းပြောက်။ဘုရားကြောက်။နောက်ကသနာတွေလည်းပြောက်ပါဘုရား။သနာတွေလည်းပြောက်နေတော့ဒဂရမရေရှိကဒုက္ခသစ္စာလည်းပြောက်နောက်ကသမုဒယသစ္စာလည်းပြောက်ဆိုရက်တော့ပြောက်ပြီးခါလာနေတော့ကို့မှာညံနေတဲ့သက်ရှင်ဟောဒီညံနေတဲ့သက်ရှင်အလောင်းညံလို့ဘုရားရေခန္ဓာကပြောက်သွားဒီတော့တင်လာတာညံတဲ့သက်ရှင်နေတယ်သဘောပါ့ဘာနဲ့သက်ရှင်ဒါကြောင့်ဘုန်းကြီးတို့ဒကာရမတွေသတိပေးရမဘုံရအောင်လေဘုန်းကြီးများဟောပါခင်ဗျားတို့လည်းရမရရအောင်အထုပ်ပါအကဲရဲ့အကြောင်းကြီးရဲ့လို့မရလို့ရှင်းရတယ်ခန္ဓာကိုယ်ရှုပြီးတော့သေပါခန္ဓာဖြစ်တဲ့ရှုပြီးတော့သေတဲ့အခါကျတော့ဘိုးတဲ့ဒီခန္ဓာလည်းဆုံးပြီကဒီတခါတော့ဆုံးပြီတော့ဖြစ်တဲ့ကနာရှိမှဥပါဒံဥပါဒံရှိမှကာမဘဝကာမဘဝရှိမှနောက်ဇာတိလာမှာဘုရားအဲ့တော့ဒီလိုရှိပြီသေးတဲ့ပုဂ္ဂိုလ်ကြတာဓမ္မတွေရှင်းမပြတ်နေတဲ့အရိယာဖြစ်ပြီးနောက်ကံလာနိုင်လေဘုရားဒါကြဘုရားဥပါဒံရှိသောဝတဲ့ပုဂ္ဂိုလ်ဟာသေခြင်းမှတောင်ဘောဓဘာသရာဂာနာဂံယန္တာဖြစ်နိုင်လေဘုရားဒေချာဟောအဲ့တော့တကယ်တော့ဒီလိုဝေဒနာနဲ့ပြင်းထန်လာတဲ့အခါဘောင်းရလို့ရပါတော့ဘာကွဲရပါတော့လို့ဥမာတဲ့ကမေးမယ်သမန်လို့ဘာသူကမေးမေးပေါ့ကိုယ့်ကိုရှုပေးပါသေတာပါသေတာပါဘယ်လိုကိုယ်နဲ့လုပ်ပါသေတာပါအဲဗာမင်းညဆိုတော့ခင်ဗျားတို့ကြားဟုတ်တာက
တဏှာဆုံးမထားကြတာကတော့ဘယ်လိုဆုံးမထားရလဲလို့မေးလို့ရှင်းရှင်းမင်းလူသားတွေကြောင်းအောင်ပြုသေးဟိမှန်ပါပါသဘောကျကျပါပါအဲမင်းတဲ့တော်ရေကအောင်ပြုသေးကွာမှန်ပါပါဒီလိုပဲပြောလိုက်ရှင်းမှန်ပါပါရောပြန်ပြန်ရကြတယ်အဲ့ဒါကြီးအမှန်မွေးပါမှန်ပါပါမွေးဘူးအမှန်မွေးနေတော့ဥမာတော့စဉ်းစားတော့ခန္ဓာနဲ့ကတော့ဟဲ့ဒီအတူတူနေရပါဘုရားအဲ့တော့ခန္ဓာရေဓမ္မတွေချုပ်ပြီးသေးပါဘုရားတဘောကြပါဘုရားခန္ဓာကိုချုပ်ကံနေခန္ဓာချုပ်နေတော့ခန္ဓာကဖြစ်ပြဲဉာဏ်ကမဲ့ဖြစ်ဘုရားနောက်ကိလေသာကလည်းဆုံးနေတော့သူတွေကတော့ကလေးချင်းဒီအတွက်မှာပဲအဲတရားမကိစ္စကလည်းဧကံဖြစ်နေတော့ဒီညာဝိရိယကျော့တယ်မလားမကျော့ဘူးတော့မကျော့တော့ဘူးလားဆိုတော့မေးဖို့မလို့အလုံးကျူးစားပြလိုက်ရင်မယ်ဆိုတာမသိကြဘူးအဲဒီမှာဘုရားဓမ္မကဟောဒီခန္ဓာစွန့်နိုင်နေရမှာနိဗ္ဗာန်တော့မြန်လာပြီခန္ဓာစွန့်နိုင်မှာမကနိဗ္ဗာန်မြန်ပြီသူတွေသိကြအဲဒီပုံပုဂ္ဂိုလ်မြတ်ကျတော့ဗမသိပြီယန္တာလို့ဆိုရတယ်ရှင်းရှင်းဒါပြင်ဘုရားနာညာသည်တရားသိဘယ်နှခုဆုံးပါလဲဘုရားရဲ့ညာအန္တဆိုတာခြေထဲကဝေဒနာမရှိတော့ဘူးဖြစ်ပြတာလေးတွေလည်းရှိတော့ဖြစ်ပြီးပြသွားတာကိုလည်းသိလိုက်တဲ့အခါကျတော့ခန္ဓာကရှိသေးရဲ့အဲဒီကနေမရှိဘူးနောက်ကလည်းတဏှာလာကုန်မရလို့လာသေးရဲ့အဲဘုရားကလာကုန်မှာမရလို့မလာတော့ဓမ္မတဏှာဥပါဒာကိုဇရင်ကထုတ်ပေါ်ထုတ်ပါပါအဲ့ဒါချုပ်နေရမှတ်တမ်းနဲ့ရတဲ့ကိလေသာချုပ်နေတာခဏနိဗ္ဗာန်လည်းရပြီလို့ယနေ့ဆုံးဖြတ်ချက်ရတယ်ချုပ်နေတော့ကိုပဲဉာဏ်ကဓမ္မတော့နောက်ကိလေသာကိုပေါ်ခွင့်ပေးပြီမပေးလို့ရှင်ဒါဓမ္မတော့ခဏနိဗ္ဗာန်ရပြီခဏနိဗ္ဗာန်ဆိုတော့ဟောဒီနောက်ကဓမ္မနိယောရောနိဗ္ဗာန်ကနာထုတ်ခေါ်တဲ့ကဗာနိဗ္ဗာန်ရကနာကအမြဲထုတ်တာလားလို့မေးတော့သရင်ကပဲထုတ်တဲ့သရင်ကဆိုအမြဲမလိုပြန်တော့ခဏပဲဗျအဲခဏနိဗ္ဗာန်တော့ပြန်ရရှင်းဒါကြောင့်ရဟန်းတော်မလွတ်တဲ့ပုဂ္ဂိုလ်မှာခဏနိဗ္ဗာန်ရဖို့တောင်းမှရင်သိသေးမြတ်ပါဘုရားရပါဘုရားဘုရားဥဒနာဥရံကဒနာဥရံကဆက်လာပါလေခန္ဓာနိဗ္ဗာန်ကိုမြတ်ပါဘုရားဩတာကြောင့်တို့ဆရာဘုန်းကြီးဒီသေတောင်မှခန္ဓာနိဗ္ဗာန်ရပြီခါကသိသိချင်းမြတ်ပါဘုရားသေတောင်နိဗ္ဗာန်ရပြီသိသိချင်းမြတ်ပါဘုရားခန္ဓာနိဗ္ဗာန်သိချာရနောက်ကဖြစ်ပြသွားခြင်းလေဘုရားရဲ့ကိလေသာလာတော့မလာဘူးသေးလိုက်ဒီသူ့ဘေးမှာမရဏသန္တာရောကြမကြဘူးကြပဲဒီတော့ဒိဋ္ဌာမရှိတော့ဘူးဆိုတော့ဒါတို့ခဏနိဗ္ဗာန်နဲ့သေပေါ်ရှင်းရှင်းဒါဖြင့်ဒီဘုဒ္ဓသေတာဒီအဲနိဗ္ဗာန်ရသေသွားတယ်လို့ဆိုရင်တော့ပါဘာနိဗ္ဗာန်လုံးလဲတော့ခဏနိဗ္ဗာန်တော့လည်းမပုနဲ့မပုနဲ့ခဏနိဗ္ဗာန်မရသေးသေးမပုနဲ့သူပဲသူပြုတ်သွားတဲ့ခဏနိဗ္ဗာန်တော့ဖြင့်သူသေးကြတော့သူဒီလောကုတ္တရာမက်ဖြစ်မဖြစ်သေးတော့မက်ကင်ကနာပါတဲ့ဖြင့်ရှင်းမက်ကင်နာပါဖြစ်သွားတဲ့အခါကျတော့ဘုရားဓမ္မလူဒီပုဂ္ဂိုလ်ကကိလေသာချုပ်ပြီးသေးတဲ့ပုဂ္ဂိုလ်ဖြစ်လေတော့ရောက်အမှန်တကယ်တော့သူသူပတိရောက်နတ်ပြည်ရောက်ကိုရောက်ချင်လို့ရောက်ကြလားဆိုတော့ဒီအကြောင်းကနေပို့သူတည်းလေးကြတယ်နတ်သမီးရင်ဝင်ထဲမှာသွားပြီးဆိုင်ရသွားဖြစ်နတ်သမီးရင်ဝင်ထဲမှာဆိုင်ရသွားဖြစ်ဆိုင်ရသွားဖြစ်တော့ဒကာဓမ္မတွေစဉ်းစားရတယ်ဩဒီကပေတာနဲ့ဘုမာဆိုင်ရခွေးဖြစ်တာနဲ့ကြားတဲ့ဗာမြန်ချားသေးတော့လို့မေးတော့ဥမာရကမှတ်လိုက်အနန္တရဖြစ်ပြောအချမ်းရှိဘူးရတဲ့ဘယ်စိတ်မှမချဘူး
ဒီကစီစီဘုမအခြေကလေးချားရဲမချားတော့ဒီကဥပဒနာရှုထားတဲ့ဖြစ်ဖြစ်ရှုထားတဲ့ဉာဏ်ကအချားမရှိအောင်မဲနေတော့သူမေ့သေးရဲ့မေ့ပါဘူးဗျာဒါကနောက်မေ့ရင်မှလည်းဆိုင်ကလေးဥမာမဲဥမာရမသေးသေးဒီကကျိုးပဲသေးသေးပေါ့ဗျာဒီမှာမရလို့သေးတဲ့ခွာဒီမှာခဏလေးပါနဲ့သေသွားတယ်အဲ့ဒီခဏလေးပါနဲ့သေသွားပြီးဘုမသူပြည်နဲ့ပြည်ရဲ့ရှားမရှိတဲ့ရင်ဝင်နဲ့ရောက်သွားရောက်ပြီနဲ့တကယ်နဲ့တဲ့ဘုရားဓမ္မဒီခொနဲ့ဖြစ်တဲ့ရှိတဲ့ဉာဏ်ကဖြတ်နေပေါ်တယ်ဖြတ်နေပေါ်တာကအဲ့ဒီကြတာဖြစ်တဲ့ဉာဏ်ဖြစ်တဲ့ဒီမုံပြီဖြစ်တဲ့ဆုံးသွားပြီအဲ့ဒီရင်ဝင်နဲ့မှသွားတာပေါ်တယ်ခဏလေးပါနဲ့တွေ့တဲ့ပုဂ္ဂိုလ်ခဏတော့ဘာမှအားမလျှော့နဲ့ဖြစ်တဲ့တော့ဖြစ်မြောင်လို့ဒါပါကြကျက်တကယ်ကျဲအားကျအားလျှော့ကျဲဖြစ်တဲ့လို့မပါဘူးဒါကအာရုံတရားဓမ္မတွေမှတ်ပါဘုရားကိုတော်တိုင်ဒီလိုရှုသေးတဲ့ပုဂ္ဂိုလ်ဟာဘွာတဲ့နတ်ပြည်ရောက်တာကနှေးပါသေးတယ်သောတာပန်ဒီကကသောနတ်ပြည်ရောက်မှမသိဘူးသောတာပန်ဒီကသောဒီကခဏနိဗ္ဗာန်လို့သိသွားတဲ့ပုဂ္ဂိုလ်ရှင်းမလားရှင်းပါဘူးခိုင်းတရားဓမ္မကိုလုတ်ဆိုင်မလုတ်ဆိုင်လုတ်ဆိုင်ပါဘူးလုတ်ပြအောင်လုတ်ပါဆိုတာကိုလည်းတိုက်တွန်းရတယ်အကျိုးလည်းလည်းပတ်ပါမပြောပြန်တော့လေဥပဒေသတ်မှန်လို့မလုတ်ဆိုင်လုတ်လည်းမလုတ်ဆိုင်အခုတော့ပြန်ဟောဒီလုတ်ဒီကားလို့ပြန်ပြည့်တယ်လေမြင်ပြီးသိသွားတဲ့ပုဂ္ဂိုလ်ဟာဒီကောမိုက်ပြမရဘူးဥပဒနာမဲ့နဲ့ပဲသိသွားတဲ့သေစေကမှုဥမာရနတ်ကြီးဝင်နေတော့ပြီးခံရတော့ဖြစ်မှန်ပါဗျာအဲ့ဒီခံရတော့ဖြစ်တာငါနာပြေရောက်နေပါဟောတာလို့မသိသေးဘူးမှန်ပါဗျာဒီညာကအနန္တရအချောင်းကြည့်ပဲနဲ့သူကနတ်ပြေမှာနတ်ခန္ဓာဒုက္ခနာလေးရှုချလိုက်တာကျုပ်ကလည်းကိုရတယ်ဆရာဘွားဟောဖက်ပြီ။အဲငန်းလေးဆက်ချောင်းနဲ့ဘုံကမျိုးတော့ပါဘူး။အဲဒါညာရပါရကြပြီးတော့ဒုက္ခနာသူရှိပြီးကြိုက်တယ်။အဲ့ဒီရင်ဝင်ထဲမှာဟောတယ်ဗျ။မှန်ပါဘူး။ရောက်ရောက်ချင်းတည်တယ်။မှန်ပါဘူး။အဲ့တော့ဒီမှာခဏနိဗ္ဗာန်နဲ့ပြေတော့ဘုရားအမြဲနိဗ္ဗာန်ရပါ့။မှန်ပါဘူး။ဆိုတော့အားလုံးကအားလုံးမလေးအားငယ်ကြရှိရတယ်။မှန်ပါဘူး။ဒါဖြင့်ဘုန်းကြီးသွေးရင်တော့ပြောပြရည်ဆိုတော့မလုတ်ဖြစ်မှသွေးအကျိုးလေးကတော့ပြန်ဒါဘုရားဟောတဲ့အမှန်ပါပဲဆိုတော့သိကြပါပြီအင်းတို့ပါဠိတော်မှာဒီတိုင်းကဒီကရုပ်ပြတာမြင်သေးပြီပူဇော်မရှိပါဘူးသဘောပါတော့နေတာပြန်ဒီနေ့ပြန်ဒီကစိတ်ရပါပြီညာအဲ့မှာလည်းသေတတ်တာသေတတ်ပါဘုရားဘုရားကရှုသေးတာဝေဒနာရှုသောဝါရင်လည်းဝေဒနာရှုတယ်သေရှုသောဝါရင်လည်းရှုတယ်နဲ့ကိစ္စကခဏဆုံးခဏဆုံးရင်ဒီပုဂ္ဂိုလ်ပဲရောက်မယ်ဒုတိယဒုတိယနဲ့ပြောင်းရင်ငါနဲ့တော့ဖြစ်မှာဖြစ်နေတယ်ကံနတ်ပြည်ရက္ခာယင်သိလားဖြစ်ပြည့်ရှုလိုက်တော့သောတာပန်ဒီကရဲသောဘလောက်ဖြစ်အောင်ဖြစ်ပြည့်မြင်တဲ့ကျေးဇူးတရားဓမ္မတွေဘလောက်သိကြော်တယ်ဆိုတာပေါ်ပြီတရားကျော်လည်းလောက်ရလိုက်နော်အားလုံးတရားဓမ္မတွေလောက်ခဲ့မလို့လောက်စမ်းပါလောက်စမ်းပါဖြစ်ပြည့်ရှိနေတာပဲနင်းနေရပေါ်ဒီနေရာပြတ်သွားတာမယုံကိုလည်းခဲ့ကိုလည်းတန်းနဲ့ဖြစ်ကြည့်ဥပဒေနင်းနေရမှာနာလည်းပေါ်ဒါပေမဲ့ပြုတ်လိုက်ကနာရိတ်ဒီနေရာရှိသေးရဲ့ဟုတ်တယ်ဒီနေရာဝေဒနာလည်းပေါ်တယ်ဝေဒနာလည်းပြတ်ဘာဖြစ်ပြတ်ပါလဲရှင်းမလားရှင်းပါဘူးဒီကြာတစ်ခါကြာမှာလည်းခန္ဓာရဲ့ပေါ်ပြီးခန္ဓာဒီနေရာပေါ်ဒီနေရာပြောက်တာကိုမြင်ပြီးတာရှင်းမလားရှင်းပါဘူးဒီနေရာပေါ်တယ်လေလေးကမခုံးတိုက်တယ်ဆိုတော့လေလေးကမခုံးတိုက်တော့ဘုရားဓမ္မကမခုံးမှအေးတဲ့ဝေဒနာလေးပေါ်ရောက်တဲ့ဘယ်နေရာရွှေ့ပြောက်အဲ့ဒီတစ်ချက်ကိုမြင်လို့အေးကြည့်။ဟောဒီနေရာအေးတဲ့ဒုက္ခဝေဒနာလေးပေါ်တယ်။ဒီနေရာမှာပဲပြောက်တယ်။ဩဃာနိစ္စကိုဝေဒနာနိစ္စဆိုတာဒါကို
ဲ့ဒီလိုသိနေတဲ့ပုဂ္ဂိုလ်ကြတော့ဒီမက်တရားဝေနာရဲ့ဒီပုံမှာချုပ်သွားလို့ခန္ဓာရဲ့ချုပ်ဝေနာနောက်ကလည်းသူ့တက်ကညာလေးရလိုက်တယ်သူ့နောက်ကဝေနာဖြစ်เสียတဏှာရဲ့မလာတော့ဒါနဲ့ဝေနာခန္ဓာလည်းချုပ်နောက်ကလည်းရမယ်တဏှာလည်းဒါပြန်ဥပါဒနာညာနေခန္ဓာနဲ့တဏှာဆွန့်တယ်ဥပါဒနာညာရှုနေရတာပါအန္တရာယ်တနာဖြင့်သေချာစွန့်တယ်လို့တခါပြောမှတ်လိုက်ပါဘုရားရှိတာများဘာကျေးဇူးရှိဆုံးလို့တရားဓမ္မတွေကိုယ့်အပေါ်မှာသံရတာလည်းဖြင့်ဖြင့်အိုးရှိကြတဲ့ခန္ဓာစွန့်ပါလားနောက်ကြတဲ့သံရရာကိုဒုက္ခပြင်းမဲ့တနာစွန့်ပါလားဘုရားသံရတဲ့တော့ပြင်းနိုင်တယ်မပြင်းနိုင်တော့ဘုန်းကြီးတို့ဓမ္မတွေနိုင်တဲ့ဩဒုက္ခဖြစ်ကြောင်းလည်းထုတ်အောင်လုပ်တာမဲ့ပဲသရိုက်ကျင်းတ်ပလားဘာမေးတာကဘာမဲ့တုံးလို့မဲလို့ကျင်းဝိပဿနာမဲ့ဖြစ်တဲ့ရှိတဲ့မဲ့ဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ဆိုတော့ဘယ်နေလိုက်တဲ့ဒါကဘာမဲ့တဲ့ဥပဒနာမဲ့အဲ့တော့ဥပ္ပယမဲ့ပြအောင်နောက်ဥပ္ပယမဲ့ပြအောင်တရားနိုင်ကြီးကိုဘုရားကဟောနေတယ်လို့ပဲတခါတဲ့ဒါပြောတာမှတ်တယ်မှန်ပါပါဘုရားကဲတရားကလောကုတ္တရာမြတ်ကတော့တရားကဒီရှိကဝေဒနာလေးသူရှုမှန်ပါပါရှိလိုက်တော့နောက်ကလည်းတဏှာကထုံးလာတယ်ဒီမျိုးတဲ့ရှိနေတော့တဏှာတော့လာသေးရဲ့မလာမလာတော့ဥပါဒါရှိပြီလောကုတ္တရာမဲ့ဖြစ်သွားတဲ့အချိန်ကျတော့ဖြစ်တဲ့ဒင်းမင်းဖြစ်တဲ့ဒီမုံလို့ဖြစ်တဲ့ရေဆုံးသွားတဲ့ခါကျတော့ဒီအမကင်ဖြစ်ပါဖြစ်လာပြီးတော့ဒကာရမတွေဒီခန္ဓာလည်းဆုံးပြီလားနောက်ကဒနာလည်းလာသေးတယ်အဲဒီညာကခန္ဓာကဖြစ်တဲ့ဆုံးတဲ့နိဗ္ဗာန်ကိုသူကပြုပြန်သူကဓာရီဖြစ်တယ်သူကခန္ဓာဆုံးဒနာဆုံးပြီးနိဗ္ဗာန်မြင်တယ်လောကုတ္တရာမဲ့ကဘုရားသာဘုရားအဲဒီရင်သောတာပန်ကြီးတာဘုရားယမနာပေါ်ကြီးတာဟုတ်ပါဘူးသဘောပါဒါကိုယ့်ဟာကိုယ်ဒကာဓမ္မတွေကသုံးပြည့်စေချပြီဩငါလည်းဘုရားမပါလားလို့ဘုရားကနိုင်ရခြင်းနဲ့ခန္ဓာရဲ့မမြင်ရဘူးနိဗ္ဗာန်ခန္ဓာဆုတဲ့နိဗ္ဗာန်မမြင်ရဒါပြန်ဘုရားကနာမဲ့ကတာဖြစ်ခြင်းဧရာဇာသိချာပွင့်ခြင်းကြောင့်တရားဓမ္မကိုခန္ဓာလဲဆုံးတဏှာလဲဆုံးနိဗ္ဗာန်လဲမြင်ပါဗျာဥပါဒနာမဲ့ကတော့မမြင်ဘူးဘုဒ္ဓတရားမဲ့ကတော့မမြင်ပါဘူးရှင်းလို့မြင်တူတယ်အမြင်လို့သူကပေါ်လာအဲ့တော့ဘုန်းကြီးတရားဓမ္မတွေကဒီညာမဲ့ဥပါဒနာမဲ့ကတော့ဗျာခန္ဓာဆုံးတဏှာဆုံးပြီခဏနိဗ္ဗာန်ပြီးဆုံးပါဗျာဒီဒီပြည့်အကုန်ဆုံးအောင်လိုက်တဲ့ဝေဒနာဆုံးအောင်လိုက်တဲ့ပုဂ္ဂိုလ်များကြတော့ဝေဒနာခံတာလည်းဆုံးမှန်ပါဘူးနောက်ကတဏှာရောဆုံးပါဘူးအဲဆုံးပြီးဒီကရာဉာဏ်ဒီတရားဓမ္မတို့ဖြစ်တဲ့ဆုံးတဲ့နိဗ္ဗာန်မြင်ရတယ်ဘုရားနိဗ္ဗာန်မြင်တာလေးတစ်ချက်ပိုးလာအဲ့တော့ဘိန်းတရားဓမ္မတွေလုံးလို့ပါဒီကြောင့်လို့သဘောကျဒီကြောင့်လို့ပါတဲ့ဒါကြောင့်လောရမတံနဲ့ပဲဖြစ်တဲ့ဆုံးသွားပြီခရားဆိုတာကိုဘုန်းကြီးကြားကြတယ်။ဒီပြေဆုံးသွားခရားဆိုတော့ခန္ဓာဆုံးတဏှာဆုံးနိဗ္ဗာန်မြင်ပြီဆိုတာကဥလာကသိကြတယ်သိကြပါဘူး။ဒါကြောင့်ဘုရားတို့သတ်မှောင်လို့ဩဒီဖြစ်ရတွေ့ရင်လည်းရှင်းတော့ဆုံးအောင်ပါပဲ။တွေ့ရဆုံးအောင်မတွေ့တဲ့ပုဂ္ဂိုလ်ကြတာပြန်အစမှမတွေ့ဘူးဆုံးတွေ့မှာပဲ။ဒီလိုပုဂ္ဂိုလ်ဖြင့်ဒီဖြစ်တဲ့နေရာတကာရခန္ဓာကိုယ်တော့ဘုံเนี่ยပေါ်လိုက်ဒီเนี่ยပေါ်လိုက်လိုက်တယ်နေကြာတော့သူဟာဖြစ်တဲ့ရှိလို့ဖြင့်ဖြစ်တဲ့အဆုံးရှိတာဖြစ်တဲ့ရှိရင်ဖြစ်တဲ့ဘုရားအဲဒီလိုဓမ္မတွေအနေနဲ့ညာနည်းနဲ့ပဲလိုက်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 ပေါ်လို့ဖြင့်အဆုံးမြင်လိုက်တဲ့အခါကျရင်ဖြင့်ဒါလောကုတ္တရာနဲ့ဖြစ်ပြီလို့ပတ်လိုက်ဖြစ်ချောင်းမဖြစ်အကြောင်းကိုလည်းခန္ဓာရဲ့ဆရာကတဏှာရဲ့ပြင်သိတဲ့အဆုံးနဲ့ဉာဏ်ကမြင်တယ်ဒါနဲ့ဒီဉာဏ်လေးတရားဓမ္မကိုခန္ဓာစွန့်တဏှာစွန့်နိဗ္ဗာန်မြင်တယ်မှန်ပါဗျာဘယ်နဲ့တော့
တာကဘုညာပြောလို့ပြီးတာနော်။ဘုရားပြည့်စင်ကြတော့ခင်ဗျားတို့ကတနာဆွမ်းတာရောတော့ခင်ဗျားတို့မသိပါဘူးတဲ့။ခင်ဗျားတို့ကအော်ပြည့်တဲ့မရှိပါဘူးလားလို့ပြီးတာ။ဒီလိုကျတော့ရှိပါဘူးလားလို့ပြီးတာဒီတက်မရှိတာကခန္ဓာဆွမ်း။ဟုတ်လား။ခန္ဓာရှိရဲ့မရှိတော့ဘူး။ခန္ဓာလေးဆုံးရတာလည်းတွေ့ခန္ဓာမရှိတော့ခန္ဓာအဆုံးတွေ့အဲ့ဒီခန္ဓာဆုံးတာကနိဗ္ဗာန်ရှိတဲ့တေကတော့ဆုံးသွားတာကခန္ဓာဆုံးသွားဒါဖြင့်ခန္ဓာလည်းဆုံးနိဗ္ဗာန်လည်းမြဲခန္ဓာကတော့ဘောဓနာဒိဋ္ဌိတို့ကတော့ဖြင့်ဥပဒေတို့သူ့ဟာကိုသိတာပါဘုရားခင်ဗျားတို့မှာတော့ဘုဒ္ဓရှိအောင်လို့ဥပဒနာမဲ့နဲ့လောကုတ္တရာမဲ့နဲ့ဘာသူကလုံးပဲအမဲတဲ့ခါကျတော့ဝိပဿနာမကခန္ဓာဆွန့်တဏှာဆွန့်တယ်တကယ်မဟုတ်ဘူးလောကုတ္တရာကဖြစ်လာလို့ဖြစ်တဲ့အာဇုမန္တနဲ့လိုက်လိုက်လို့ချင်းခန္ဓာလည်းဆွန့်တဏှာလည်းဆွန့်နိဗ္ဗာန်လည်းမြင်တယ်ဘုရားရမယ်လောကုတ္တရာမကပေါ်ကြဒီနေ့တရားဒီတရားဓမ္မတို့အလုံးစုံအပြည့်မှာချင်းသတိထားရမယ်တရားဘယ်လိုဆိုကြဘုရားကလည်းလုံးဝလုံးဝဆိုလို့ဆရာကလည်းလုံးခိုင်းနေလို့မတ်တိုင်မပါဘဲနဲ့သွားခိုင်းနေလို့ဖြစ်တယ်ဘုရားမတ်တိုင်ပါလားဘုရားဟောဒီမတ်တိုင်ကြရင်ဓမ္မတွေရတ်တော့တော်တော့ဘုရားဆိုတော့ရံသွားနေရတာလားမာတယ်လို့ဥပမာမွေးရအမတ်တိုင်နဲ့သွားရတာရောက်တယ်မရောက်ဘူးပြပါလိမ့်မယ်။အရံသွားနေတဲ့ပုဂ္ဂိုလ်ဆိုလို့ပြမသိဘူး။ဘုရားကတဏှာသင်္ခါရတော့မှဒီတိုင်းပဲ။ဟေးတဲ့။ခရဝရအဆုံးကိုလွန်ရင်နိဗ္ဗာန်လို့ပါ။ဖြစ်ပြမတွေ့ရင်နိဗ္ဗာန်ပါ။ပါတယ်နော်။ဖြစ်ပြမတွေ့တော့ဘူးလို့လည်းတော့ပြောပါသေးရ။ဖြစ်ပြဘယ်လိုမှပြုပြီးနေရ။ဘယ်လိုမှတကယ်တွေ့ပြုပြီးတွေ့နေတဲ့ဆိုပေါ်ဘူးပြီးနေရ။နောက်ရှင်ရင်းမှတန်တဲ့တကယ်တွေရောမတွေ့တော့ပါဘူး။မသိရဘူး။အဲအပြည့်တွေ့တဲ့ပုဂ္ဂိုလ်ဟာအပြည့်မတွေ့ရလည်းသိရပါဘူး။အဲဒီတော့ပြည့်တွေ့တဲ့ဥပဒနာညာမှာရပြည့်တယ်မတွေ့ဘူးညာဒီလိုဘာလို့ရှာရှာမတွေ့တော့ပါဘူးရှင်။ထောက်ထားတယ်မရှာတဲ့ဒါနိဗ္ဗာန်မြတ်မောက်ပြုလို့ပြည့်တဲ့ဆုံးတာနိဗ္ဗာန်ပဲဆိုတာသိသွားလို့နိဗ္ဗာန်မြတ်မောက်ပြုတဲ့ကိစ္စပဲလို့ဖွင့်လိုက်ပါဘုရားဘောကြပါဘုရားဒါကြောင့်မြတ်ရားမိတာပေါ့အရှင်မြတ်ခရဝရဆုံးကိုဇွန်တဲ့နိဗ္ဗာန်ကိုအမြန်ဆုံးနည်းရောက်ချင်တယ်ဘုရားတဏှာဆုံးတဲ့နိဗ္ဗာန်ကိုအမြန်ဆုံးနည်းရောက်ချင်တယ်ဆိုတော့အဲ့ဒါကတကယ်ပြည့်တဲ့ရှင်ပြည့်တဲ့ဆုံးလိုက်လိုက်လို့ရှိရင်ချင်းခန္ဓာရဲ့ကနိဗ္ဗာန်နဲ့ညာတဏှာနဲ့နောက်ကဒေတာဘောကဒါလုတ်กว่าဘုရားသိချာဟုတ်ပါဘူးဒါဖြင့်ဒကာကြီးလုတ်တာတုတ်တာပါဘုရားကဲဒါဥပဒနာညာကဘယ်နှခုစွန့်ကလေးဘယ်လိုလုပ်ရလဲအဲသူနဲ့ကြရင်ခရနိဗ္ဗာန်ရသေးတယ်ပေါ့ရှင်းမလားကဲဒီလိုလို့ကဗျာဒီဘုရားရေမောရလုတ်တော့မယ်ဆိုလို့ချင်းဖြင့်ဖြစ်ပြက်လက်ဆုံးသွားဖြစ်ပြက်ဆိုရင်ခန္ဓာဆုံးနောက်ကတနာအဲနိဗ္ဗာန်ဉာဏ်ကပြည့်ဝံတော့ဗျာဟောလောကဓမ္မကခန္ဓာဆုံးတနာဆုံးနိဗ္ဗာန်ပဲပြည့်ဝံသဘောကျခန္ဓာလဲတနာလဲဉာဏ်ကပဲပဲွာနိဗ္ဗာန်ကဆိုတော့ဝန်ဝင်ကြီးလားဝါဝါကြီးလားမြို့ကြီးလားပြကြီးလားဒီလိုမျိုးပါနဲ့ဒုက္ခကြီးကိုရှိတယ်မရှိတာဩဒုက္ခကြီးနေနေရဒါပဲလို့ပြနိုင်ပြီးလိုက်ပြောင်းလာဒုက္ခကြီးနေဆိုတာဩအခုဖြစ်တဲ့ဒီဒုက္ခဒုက္ခဒီဒုက္ခဒုက္ခနဲ့မင်းမှမတွေ့ရဘူးရှိရဲ့ဩဒုက္ခဆုံးခြင်းရုပ်သိမ်းတာဆိုတာဒါနိဗ္ဗာန်ပဲနိဗ္ဗာန်ကလည်းမြို့ကိုပြတယ်ဟောတာဟုတ်ဘူးမှတယ်လို့နော်နိဗ္ဗာန်ကလည်းငြင်းသွားတာဒုက္ခထုံငြင်းသွားတာရှင်ရမတ်တန်တဲ့ဒုက္ခတွေပါဖြစ်တော့ရ
ရှင်မတ္တနဲ့ဒုက္ခတွေထုံငိမ့်သွားတယ်ညံလေးကခြင်းနဲ့ဒါကြတဲ့အင်းဒုက္ခဆုတ်ပြီပေါ့ဒုက္ခဆုတ်ပြီပေါ့လို့ညံလေးကသိလူကမေ့သွားတာမဟုတ်ဘူးညံလေးသိရဲ့ပဲအဲ့ဒီကဲလို့ညံကသိတော့မင်းညံကဂျိန်ပေါ်တယ်ဖွေညံလေးကနတ်ကနှစ်ဂျိန်သုံးဂျိန်ပေါ်တယ်မောက်သိနေရတဲ့ချုပ်ပေဝချုပ်ပေဝလို့သင်္ကေတနေရတာပြည့်စုံခဏညာလို့ပြောတာ။အဲဒါဘုန်းကြီးတို့ရာဓမ္မတွေ။ဩဝိပဿနာညာနဲ့မညာနဲ့ထူးခြားတော့ယနေ့ရှင်းပြီပြီ။ရှင်းပြလိုက်တယ်ဆိုတာပေါ်လာတော့သဘောကျတယ်။ဒါပြန်ရာဓမ္မတို့အလုံးစင်နေတဲ့ပတ်ပါ။ဒါကလေဖြစ်ပြနေရတာဘုရားညာ။ဖြစ်ပြမုန်းရင်ဘာဖြစ်တယ်ဈေးရမကြံတယ်ဆုံးသွားရင်မညာအစ်စ်ပေါ့ဖြစ်ပြမြင်ဖြစ်ပြမြင်လည်းကယက်တာဘုရားယက်တာဘုရားညာဆိုတာကြားမှမယ်ခန္ဓာကိုယ်ထဲမှာအရှိကိုအရှိတိုင်းမြင်လို့ဥမာယက်တာဘုရားညာယောက်ျားမင်းမမတွေ့ဘဲနဲ့ဖြစ်ပြတွေ့နေသူ့ဘာညာခေါ်ရယက်တာဘုရားရတ္တဘာဝသူ့သဘောဝင်တာ။ခန္ဓာဘောကြောင့်။ခန္ဓာဘောကအနိစ္စခန္ဓာကြီးဖြစ်နေတာကြောင့်ရှိပြီပြတဲ့အနိစ္စတွေလည်းမြင်နေရဲ့ဥမာတော်သမောင်တို့ပညာခေါ်ရ။မလျှော့နဲ့။ဒီညာရဲ့အမှခန္ဓာကိုသိပြီ။သိပြီ။ဒီညာရဲ့အတွေ့အကြုံကလည်းဉာဏ်ရတယ်။သိပြီကျမ်းနဲ့လည်းပြန်မလို့။ရောက်ရောက်ကျတော့တော့ဝင်ပြီ။ရှင်းမလား။ဖြစ်တဲ့ကလေးမြင်လို့ရညာဟာလေရတ္တဥဒ္ဒညာလို့ဆိုတော့ကြောက်ဘယ်အရမလို့အရှိနဲ့အသိဖြင့်ကြိုက်ပါဘောအရှိကငကိုရှိရရောင်းနေမှရှိတာမဟုတ်ခဲ့ဖြစ်တဲ့ရှိတာကိုဖြစ်တဲ့သိတော့ဥမာရင်ကဒီညာဘာညာလို့ဆိုဘယ်နဲ့အရှိနဲ့အသိနဲ့ကြိုက်တဲ့ညာရတ္တဥဒ္ဒညာရှင်းမလားအဲဒီကဒေရုသမောင်တို့အရှိနဲ့သိခိုက်တဲ့ညာအရှိရခန္ဓာကိုယ်ကဘာရှိသိတဲ့အိဋ္ဌတိရှိဩတော်ရှိလိုက်ကြတယ်ဒါပဲတွေ့ဒိဋ္ဌိရဲ့ညာဘာညာခေါ်ကြဒကာသစ္စိတ်ဘုဒ္ဓဘုဒ္ဓပါဘုရားဒီညာရပြီးတော့ဓမ္မကြီးကနောက်မဆုံးလိုက်နဲ့နောက်ထပ်ဆက်နဲ့ရှိတူလိုက်ကြည့်ကြည့်လိုက်ကြည့်နေဆက်တယ်ဟဲ့ဒါပြည်ဖြစ်ဖြစ်ဒီလိုဆက်ကြည့်နေတဲ့အခါကျတော့ဉာဏ်ရဲ့ပြီးကလာဩဒါကမုန်းကြရရွံ့ကြမလို့ခြင်းတရားဆိုတာဒါပဲသူပြတ်တယ်ဒါနိဗ္ဗာန်ရတတ်တယ်နောက်ကျတော့ကိုယ့်အကိုယ်နဲ့သင်္ကန်လိုက်ဩဒါဖြစ်ဒုက္ခဖြစ်ဒုက္ခဒုက္ခဖြစ်တာဆိုတာလည်းတခြားလားမှန်တယ်ဒါဆိုတာဘုရားဒါလည်းဒီလိုလည်းပြောကြတာဒုက္ခဒေသနာကြိုးရသိပါအဲ့ဒီဒီလေးလေးခဏလေးလည်းသိသိရင်းကျက်ပြီးပါတော့ချဲ့ဆိုရင်ဒုက္ခဒေသနာဖြစ်ပြအခုချုပ်ဆိုရခြင်းခန္ဓာရှိသေးရဲ့နောက်ကတဏ္ဍာရောအဲညာတော့ဘယ်ဘက်သွားလဲချုပ်ဆုံးတာဖြင့်ပေရာလေးဒုက္ခတွေနဲ့ကိုယ်ကုန်ပြီဒီညာကသင်္ညာလိုက်ဒုက္ခပုံလေးကိုညာနဲ့ရောက်ခေါင်းကဒုက္ခကိုရှုနေရတာဘုရားဒုက္ခကိုတွေ့ဘူးဆိုတော့တော့ညာနဲ့ပေါ်ပြီလားအဲဒီတွေ့ဘူးဆိုတော့ညာဒီတရားကတော့မညာပေါ်ညာပြည့်စုံကနာညာပဲဘာမှအားမနေရဲ့ဒီလိုဆုံးမှာပဲရှင်းမလားဒါကြင်ဘုရားကညာနဲ့ခန္ဓာဆုံးခန္ဓာဆုံးမညာပြည့်ပြည့်လာတဲ့အခါကျတော့ရှိတဲ့ခန္ဓာလေးဆောင်ပြီဘုရားကဘုရားညာရဲ့ကျုပ်တဲ့ဆုံးတဲ့နိဗ္ဗာန်ပဲမြင်နေတယ်။ဘုရားညာကသုံးကိစ္စ။ခန္ဓာဆောင်၊ဒနာဆောင်နိဗ္ဗာန်မြင်တယ်။ရှင်းအဲ့ဒီမရောက်ရောက်လို့ပါဆိုတာတိုက်တွန်းတယ်